fresh to the max. 강성 진진 파워네. 프렌즈 진유티 카페인 프리 필로 잼마이네 뉴스에 떡지라이바 프렌즈 진유티. လူမှုကွန်ရက်ဆာမင်နာတွေမှာပြည်ကြီးတကုံနဲ့ဆင်ကူးမြို့နယ်တရားဥပဒေနဲ့ပတ်သက်ပြီးပြန့်နှံ့နေတဲ့အဆိုတော်တသားသားနဲ့မဆတာထွန်းတို့ကိစ္စကိုမန္တလေးနဲ့ပြည်ဦးလွင်ခရိုင်တရားသူကြီးတွေကရှင်းလင်းတဲ့သတင်းစာရှင်းလင်းပွဲကိုမန္တလေးတိုင်းဒေသကြီးတရားလွှတ်တော်မှာမလ၂၀ရက်နေ့ကပြုလုပ်ခဲ့ပါတယ်။ရှင်းလင်းပွဲကိုမန္တလေးခရိုင်တရားသူကြီးမန္တလေးတိုင်းဒေသကြီးတရားရေးဦးစီးမှုနဲ
那啥，真正的这个，新出名的这些药啊，什么的，一直都没有的呀。他们这些药啊，六个月的，一个月八个月，里面的呀，你看这些，他们在超市里买的，一个月三千多块，一个月多少？ပြည်ကြီးတကောမြို့နယ် NLD ပါတီဝင်တဦးဖြစ်သူမဆစာထွန်းအနေနဲ့2015ခုနှစ်အတွင်းကဖြစ်ပွားခဲ့တဲ့မိသားစုချင်းချင်းများခဲ့တဲ့ကိစ္စနဲ့ပတ်သက်ပြီးတရားရုံးမှာအမှုရင်ဆိုင်နေခဲ့ရာအမှုပိတ်ပေးဖို့တရားသူကြီးထံပြောကြားခဲ့ရမှာတဆင့်ပုံမှန228နိုင်ငံဝန်ထမ်းကိုတာဝန်ဝတ္တရားနှောက်ယှက်မှုနဲ့တရားစွဲဆိုခံခဲ့ရပြီးနှစ်ရက်အတွင်းအမှုပြည့်ပြည့်စစ်ဆေးကအလုံးနဲ့ထောင်နဲ့လေးလကြားခံခဲ့ရတဲ့ဖြစ်စဉ်နဲ့ပတ်သက်ပြီးမန္တလေးတိုင်းတရားလွှတ်တော်မှတရားရေးဦးစီးမှုဒေါ်ခင်ခင်ချိုကရှင်းလင်းခဲ့ပါတယ်။ဒီဖြစ်စဉ်နဲ့ပတ်သက်ပြီးတရားရုံးလှုပ်ထုံးလုံးဤဥပဒေနဲ့အညီသာဆောင်ရွက်ခဲ့ခြင်းဖြစ်ကြောင်းမဆစာထုံးကိုရှေ့နေတဲ့အခုခံခြေပါခွင့်မပေးခဲ့ခြင်းမှမဟုတ်ဘူးလို့လည်းရှင်းလင်းခဲ့ပါတယ်။ဒါအပြင် Facebook စာမျက်နှာထပ်မှပြန့်နှံ့နေခဲ့တဲ့အဆိုတော်တသသားကတရားရုံးတွေတရားသူကြီးတွေနဲ့ပတ်သက်ပြီး Live Link ကပြောဆိုခဲ့မှုတွေနဲ့ပတ်သက်ပြီးစင်ကူမြို့နယ်တရားသူကြီးကတရားလိုပြုကောင်ဆောက်ဆက်ဆောက်ကာကြီးနဲ့အမှုဖွင့်ထားကြောင်းအဲ့ဒီအမှုကိုလည်းတရားရုံးလှုပ်ထုံးလုံးပြီးဥပဒေအတိုင်းသာဆောင်ရွက်ခဲ့ကြောင်းရှင်းလင်းခဲ့ပါတယ်။အဲ့ဒီသတင်းစာရှင်းလင်းပွဲရဲ့အဓိကအကြောင်းရင်းနှစ်ခုကလည်းတပ်ဆိုင်သူတွေဖြစ်တဲ့ဦးစော်ဝင်းနဲ့အစိုးရတပ်သားတို့ဟာရှင်းလင်းပွဲသို့တက်ရောက်လာပေမဲ့ဝင်ရောက်ခွင့်မရခဲ့ဘူးလို့သိရပါတယ်။ပြည်ကြီးတကုံမြို့နယ်တရားရုံးမှာဖြစ်ပွားခဲ့တဲ့မဆစာထုံးအမှုကိုတရားမျှတစွာရင်ဆိုင်ခွင့်မရဘူးလို့ဆိုကာဦးစော်ဝင်းကတရားခွင့်ရှေ့ရှိဆိုင်ဘော့ကိုဖဏန်းနဲ့ပြစ်ပောက်ခဲ့တာကြောင့်ပြည်ကြီးတကုံမြို့မရဲ့စခန်းမှာမလ16ရက်နေ့ကပ160မြင်းဆောင်2018ရာဇသက်ကြီးပုံမှ294မြင်းဆောင်353မြင်းဆောင်228မြင်းဆောင်506နဲ့အမှုပွင့်ထားတာဖြစ်တယ်လို့သိရပါဗျ။စံကူးမြို့နယ်တရားရုံးရှိမှာတရားစီရင်နဲ့ပတ်သက်ပြီး live link ပြောကြားခဲ့တဲ့အဆိုတော်တသသားကလည်းသူမကို66ကာကြီးနဲ့ဆွဲဆိုထားတာကိုရင်ဆိုင်သွားမှာဖြစ်သလို2014ခုနှစ်ကဖြစ်ပွားခဲ့တဲ့သူမရဲ့ဖြစ်ရပ်တွေကိုလည်းသတင်းစာရှင်းလင်းပွဲပြုလုပ်သွားမယ်လို့မီဒီယာတွေကိုပြောကြားခဲ့ပါဗျ။Thank you.